ဒီကိုရီးယားဘယ်လိုများလုပ်တာလဲသိရလားအလုံးမပေါင်းလိုက်တာဟာဟုတ်ပြီပြီးရောအလုံးပေါင်းတာတက်ကုသေးဆက်ရှင်တိုင်းမှာအတူအောင်လုပ်တာဒါတော့ login လို့ login တင် login ပိုင်းပေါ့နော်ဟုတ်ဆိုညီမတို့တော်မှာ site ကိုကြည့်ကြပါဗျာအဟမ်ဟုတ်ဆိုရှယ် live ပေါ့ကိုပြသက်ရှိတယ်ဒီအပြိုင်မှုတော့ဘယ်လောက်များနေချင်းနားကြတာသိရလားတော်တော်နှစ်လောက်တော့ချိန်ရတယ်နှစ်လောက်တော့ချိန်ရတာဟုတ်ကဲ့အားရစက်တော့လုံးလုံးတွေ